ညလေးဆုံးကတို့နှစ်ယောက်ဆုံးလဲချစ်တယ်အဲတို့နှစ်ယောက်ဒီလိုမျိုးလက်တွဲပြတ်တဲ့အတွက်လဲဟိုဝမ်းသာပါတယ်တကယ်ချစ်တဲ့လူချင်းချင်းလက်တွဲပြတ်တဲ့အတွက်ဒါပေမဲ့ဟိုဗာလဲချွေမောတော့ငယ်သေးရောနည်းနည်းတော့မျောတာပေါ့နော်ချွေတူးစိတ်ဆိုးအောင်ညဆုံးတော့တဘောတူပါတယ်လို့မင်းကတော့လောက်ဆယ်တော့ဘာမှမပြောသေးဘူးဟိုမှာအဲဖိတ်တော့တပြင်မှာပါအဓိကကလေလူနှစ်ယောက်ပေါင်းဆက်ဖို့ကတစ
ုတွေခန်းစားချက်တွေကတပားသူကြောင့်ပြောင်းလဲပေးကြမလို့ကိုယ့်စီမှာဒီချိန်မှာအဆင်မပြေဘူးဆိုအဆင်မပြေတဲ့ဟာကိုရဲရဲဝံ့ရချနိုင်ပြီးတော့ကိုယ့်အဆင်ပြေတဲ့လမ်းကိုရဲရဲဝံ့ရှောက်ရမယ်ဒီခဏတာတော့ကြည့်လို့မရဒီခဏတာတော့ကြည့်ရဆိုလို့ရှိရင်စဉ်းစားကြည့်လိုက်ပါနော်နောက်တစ်ချိန်နောက်ထပ်2နှစ်3နှစ်အနည်း5နှစ်လောက်ပေါ့5နှစ်လောက်ကြာရင်ဒီအောင်ပြန်ကြည့်လိုက်ရင်ဘာဖြစ်နေမလဲလို့စဉ်းစားကြည့်လိုက်အရင်တွေးကြည့်လိုက်ဘလောက်ပဲအခက်အခဲဒုက္ခတွေဖြစ်ခဲ့ဖြစ်ခဲ့ပြန်ကြည့်လိုက်အဲ့ချိန်အလကားပဲအဲ့တစ်ချိန်အတွက်ငါဒီလိုများဖြစ်သွားမလားဆိုကြောက်ရွံ့နေကြမလို့ကိုကိုတိုင်းဆုံးဖြတ်ချက်တစ်ခါတည်းချပြီးတော့ကိုရွေးချယ်လာမှမှန်ကန်ကန်ရွေးချယ်ပါအဲ့ဒီမှားခဲ့ရင်လည်းခံနိုင်မလားဆိုတာတစ်ခါတည်းပြင်ဆင်ထားပါတော့အဲ့ဆိုဘာမှခက်ခဲမရှိအမ sorry ကစစင်းသားလေးကဒီလောက်ကိုဒီလောက်ဒီဥစ္စာကိုလုံးမယ်လုံးမယ်ဆိုရှင်မှားသွားရင်ရောမှားရင်ငါခံနိုင်ရင်ရှိမလားမရှိဘူးလားမရှိဘူးဆိုမလုပ်ဘူးရှိရဆိုလုပ်တယ်ရှိလို့အဲ့ဒီမှားသွားရင်လည်းရတယ်အဲ့ဒါတော့ကိုကိုရန်ရွေးချယ်မှုမဟုတ်ဘဲနဲ့သူများရဲ့ရွေးချယ်မှုကြောင့်သူများပြောလို့ဆိုတဲ့အရာကတော့ကိုကိုရန်ရွေးချယ်တာမဟုတ်ဘဲနဲ့နှစ်ခါရှုံးတယ်